ပြောရလို့ချင်းဒါတွေပဲကိုကားမမောင်းတက်ဘူးဆိုမမောင်းတက်ဘူးဆိုဝန်ခံရရတယ်အဲ့လိုမဟုတ်ပါဘူးထားလိုက်ပါတော့ကွာဟဲ့အရှိမအစင်ပြည့်နေတဲ့နေရာမှာရက်လိုက်မမောင်းမယ်ဘာလဲပြောနေလဲရက်ဆိုရက်လိုက်လေဘာမလဲခင်ဗျမင်းသားအခုနိုင်ရွေးကြည့်အောင်အခုဘယ်ချိန်ရှိနေပြီလဲလာမှာပါဗျာဓာတ်ကြီးရတဲ့အလုပ်တစ်ခုလုပ်ပြီးပတ်စံရှာဖို့စဉ်းစားလိုက်ပါမယ်ဗျာနော်ဟိုကနေရောမင်းမင်းလေဒီကောင်လုံးပုံချိုးမပြေလို့ကျောင်းညာအတွက်လက်ခံထားတဲ့စာချုပ်ကြီးအကုန်လုံးဖျက်ပြီးပြန်ရောရဘာလို့တော့မပြောပါနဲ့ဆရာရယ်သူ့အောင်မြင်လာတဲ့အမျှဆရာတော့လည်းအဲ့အကျိုးမြတ်ကိုပြန်ခံစားရတာပဲလေဟောနင်ဘယ်လိုစကားမျိုးပြောလိုက်တာလဲမော်ရယ်လောကမှာဘသူမှခေါ်မသုံးတဲ့နင်နဲ့တင်ခံတွေကိုရုပ်ရှင်လောကမှာနာမည်တခုရလာအောင်အောင်မြင်လာအောင်ငါဘလောက်ထိရင်းနှီးမြှုပ်နှံရရလဲဘလောက်ထိပြုစုပြောထောင်ရရလဲမင်းတို့အသိဆုံးအောင်မြင်လာတဲ့အချိန်ကျမှငါ့ကိုကျေးဇူးကမ်းတဲ့စကားတွေပြောဖို့မစင်စားနဲ့